ဒီကနေ့ရုံးထုတ်ရမှာရှေ့နေဥကိုနေတတ်မှုနဲ့ပတ်သက်ပြီးလူတတ်မှုအတွက်တရလူလောက်တဲ့၄စိတ်တောင်းဝင်ကန်ရဲအုပ်မိုးနိုင်ကိုစစ်ဆေးခဲ့ပါတယ်၄စိတ်မှာဥကိုနေကိုလှုပ်ကြံခဲ့တဲ့တနက်ကြည်စံဥကိုနေကိုတတ်တဲ့လူတတ်တရခန့်ကြည်လင်းဝစ်ဆင်ခဲ့တဲ့အင်ကြီးတွေကိုတတ်တဲ့အဖြစ်ရဲအုပ်မိုးနိုင်ကတင်ပြခဲ့ပြီးတတ်တဲ့ထွက်ဆိုတာဖြစ်ပါတယ်ရဲအုပ်မိုးနိုင်ရဲ့ထွက်ဆိုချက်ထက်မှာပါဝင်တဲ့ကြည်လင်းနဲ့အောင်ဝင်းစော်အတူတွေ့ရှိတယ်ဆိုတဲ့ထွက်ဆိုချက်နဲ့ပတ်သက်ပြီးပြန်လည်မေးမြန်းခဲ့တယ်လို့အောင်ဝင်းစော်ရဲ့ရှေ့နေဖြစ်သူဦးအောင်ခိုင်ကပြောပါတယ်ကျွန်တော်ကဒီကကျွန်တော်တို့အဲမေးတာပေါ့ခင်ဗျာ CCTV ရဲ့လက်ပတ်သက်တာတော့ခင်ဗျားတို့ထွက်တာတော့ဟုတ်ပြီသို့တော့တကယ်တော့ကျွန်တော်တို့ကလည်းခင်ဗျားတို့ထွက်တာပဲမြင်တယ်အထားတဲ့ CCTV ရဲ့မှာတကယ်ထင်ထင်ရှားရှားမြင်ရခြင်းရှိမရှိကျွန်တော်တို့လည်းမသိနိုင်ဘူးဟုတ်လား CCTV မှာတန်းကအဲ့ဒီနေရာရိုက်တာဆိုတာဟိုတခြားခီးစည်တွေကိုအများကြီးရိုက်ကြတာပေါ့နော်လာတဲ့လူမှန်များကင်မရာရဲ့ရှေ့မှာရောက်တဲ့လူမှန်များအကုန်ရိုက်တာဆိုတော့နော်သူကကြည့်တဲ့လူဆိုတော့သူကတော့မြင်တယ်ဟုတ်တယ်လို့ထွက်တယ်နော်ကျွန်တော်တို့ကတော့ဟုတ်မဟုတ်ကတော့ကျွန်တော်လည်းမကြည့်ရတော့မသိသေးဘူးပေါ့အဲ့မတန်တရားရုံးကိုလာပြီးတင်တဲ့ခါကျတော့ကျွန်တော်ဖွင့်ပြမှာအဲ့ခါမှာကျွန်တော်တို့တရားစီလည်းကြည့်မယ်ကျွန်တော်တို့ကြည့်မယ်ခါတို့ပြည်သူတွေကလာနားထောင်တဲ့လူတွေသတင်းမီဒီယာလည်းကြည့်လို့ရမှာအဲ့တော့မပြောရဘူးရဲတပ်ဖွဲ့ကဖမ်းဆီးထားတဲ့ကြည်လင်းအောင်ဝင်းစောအောင်ဝင်းထွန်းနဲ့ဇေယျဖြိုးတို့ကိုပုံမှန်300နှစ်လူတက်မှုပုံမှန်34အားပေးကူညီမှုပုံမှန်212နှစ်ပြစ်မှုကျူးလွန်သူကိုကူညီမှုလို့နဲ့တရားဆွဲဆိုထားတာဖြစ်ပြီးအဲ့ဒီအထက်ကအောင်ဝင်းစော်နဲ့ကြည်လင်းတို့ကိုလက်နက်အမှုနဲ့ပါတရားဆွဲဆိုတာပါအမှုကိုခုခံတဲ့အခါမှာတရားဆွဲခံထားရသူတွေဘက်ကပူပေါင်းပြီးခုခံတယ်လို့တုံ့တက်မိကြောင်းတရားလူဘက်ကရှေ့နေအဖြစ်လိုက်ပါဆောင်ရွက်သူတရားလွှတ်တော်ရှေ့နေဦးနေလာကပြောပါတယ်ဒီကြည်လင်းရဲ့ရှေ့နေကြောကြောထဲမင်းမြင်းတဲ့ခါမှာလေအောင်ဝင်းခိုင်တဲ့အောင်ဝင်းစော်တို့တဲ့ပတ်သက်ပြီးတော့မိကုံးများကိုကြည်လင်းနဲ့မပတ်သက်တဲ့မိကုံးတွေကိုမေးတာတွေ့တယ်အဲ့တော့သူတို့ကဒီအဖို့ခုခံတဲ့ခါမှာပူပေါင်းပြီးခုခံတဲ့သဘောထားမျိုးကိုကျွန်တော်တို့တုံ့တက်ရရှိပါတယ်ဟုတ်ပြီနော်ဒါရှင်းနေနော်ထပ်မပြောချင်တော့သွားပြီရှင်းနေဦးကိုနီလောက်ကြံခံရတဲ့အမှုနဲ့ပတ်သက်ပြီးရုံးထုတ်စစ်ဆေးတာဟာဒီကနေ့နဲ့ဆိုရင်၃ချိန်မြောက်ရုံးထုတ်စစ်ဆေးတာလည်းဖြစ်ပါတယ်နောက်တစ်ပတ်ရုံထုတ်ရမှာတော့နောက်ထပ်တရလူတက်တဲ့တယောက်ကိုထပ်ပြီးစစ်ဆေးမှာဖြစ်တယ်လို့သတင်းပြန်ကြားရေးအရာရှိဒုတိယခရိုင်တရားသူကြီးဒေါခင်ဆွေမြင့်ကပြောပါရယ်ချက်ချားတော့မရှိဘူးရှင်ဒါပါပဲ45 2019ရဲ့တရလူရဲအုံမုန်းနိုင်စစ်တယ်ဆိုတာတော့ပြောပါတယ်နောက်တစ်ပတ်ရုံချင်းမှာတော့တက်တဲ့နော်တက်တဲ့တယောက်စစ်မယ်ပေါ့ရဲအုံမုန်းနိုင်ပြီးတော့နောက်တက်တဲ့တယောက်စစ်မှာပေါ့အဲ့ဒီစစ်ဖို့ကို9ရက်နေ့ပေါ့ကျမတို့ကတောက်တာနေရတဲ့လူကိုချင်းဆိုရတဲ့9ရက်နေ့ကိုချင်းဆိုရပါတယ်ရချိန်နဲ့တိပြီဖြစ်ပါလိမ့်နော်အဲ့ဒီ9ရက်နေ့မှာအဲ့သက်တွေကိုတရောက်ကိုစစ်ဖို့ချိန်ထားပါတယ်တရက်ခွင့်ရအောင်နော်ပြီးခဲ့တဲ့ဇန်နဝါရီလကုန်ပိုင်းကရန်ကုန်လေးစိတ်မှာတရားလွှတ်တော်ရှေ့နေဦးကိုနီလှုပ်ကြံခံရတဲ့အမှုနဲ့ပတ်သက်ပြီးအခုလက်ရှိရုံးထုတ်စစ်ဆေးနေတဲ့ကြည်လင်းအောင်ဝင်းစော်အောင်ဝင်းထွန်းဇေယျဖြိုးတို့အပြင်အဓိကပါဝင်ပတ်သက်သူဖြစ်တဲ့အောင်ဝင်းခိုင်ကိုတော့အခုအချိန်ထိဖမ်းဆီးရမိခြင်းမရှိသေးပါဘူးခင်ဗျာ